အားလုံးပဲမင်္ဂလာပါမူရှိ channel မှကြိုဆိုလိုက်ပါတယ်အခုတစ်ခေါက်ဖတ်ပြပေးခြင်းနဲ့စာအုပ်ကတော့နားဆင်သူတို့ဖတ်ပြပေးဖို့တောင်းဆိုထားတယ်ဗမော်သိန်းဖေရဲ့ជីជីတွေးမြင်းမြင့်ကြံစာအုပ်ပဲဖြစ်ပါတယ်ရှင်နားဆင်ခန်းစားကြည့်ကြပါအောင်ရှင်အမစာအင်္ဂလိပ်လိုရေးထားတဲ့အောင်မြင်ကြီးဝါရေးနီးအခုခေတ်အခေါ်တက်ကြံစာအုပ်ပေါင်းများစွာကိုကျွန်တော်ဖတ်ခဲ့ပူပါတယ်ဖတ်ပူခဲ့တဲ့တက်ကြံစာအုပ်တွေထဲမှာစာအုပ်နှစ်အုပ်ကိုအကြိုက်ဆုံးပါအဲ့ဒါတွေကနပိုလီယန်ဟီးလ်ရေးတဲ့ Think and Grow Rich စာအုပ်နဲ့အခုဘာသာပြန်လိုက်တဲ့ David Joseph Sharp PhD ရေးတဲ့ The Magic of Thinking Big တို့ပါပဲဒီစာအုပ်နှစ်အုပ်စလုံးဟာအုပ်ရေးတန်ပေါင်းများစွာရောင်းချရပြီးဖြစ်ကြတဲ့ကဘာကျော်စာအုပ်တွေဖြစ်ကြပါတယ်ဒီစာအုပ်နှစ်အုပ်ဟာဘာကြောင့်ကဘာကျော်စာအုပ်တွေအဖြစ်နာမည်ကြီးရတာလဲအဖြစ်ကအဲ့ဒီစာအုပ်တွေထဲမှာပါတဲ့နည်းတွေကိုလိုက်နာကျင့်သုံးခဲ့ကြတဲ့လူတန်ပေါင်းများစွာဟာသူတို့ဘဝမှာအောင်မြင်သူတွေကြီးပွားချမ်းသာသူတွေဖြစ်လာခဲ့ကြလို့ပါ The Magic of Thinking Big စာအုပ်ကို1959ခုနှစ်ကစတင်ထုတ်ဝေခဲ့ပြီးယနေ့အထိကမ္ဘာပေါ်မှာအုပ်ရေ6တန်းကျော်ရောင်းခဲ့ရပြီးဖြစ်သလိုနိုင်ငံသားဘာသာအတော်များများကိုလည်းပြန်ဆိုခဲ့ပြီးဖြစ်ပါတယ်ကျွန်တော်ဒီစာအုပ်ကိုစဖတ်ပူးခဲ့တာလွန်ခဲ့တဲ့15နှစ်လောက်ကပါစာအုပ်ရဲ့အခန်းတိုင်းမှာအောင်မြင်မှုပျော်ရွှင်မှုစိတ်ကျေနပ်မှုတွေကိုပေးစွမ်းနိုင်တဲ့ရှင်းလင်းပြီးနားလည်လွယ်တဲ့နေရာမှသဘောတရားတွေလက်တွေ့ကြတဲ့နည်းတွေပါဝင်ကြပါတယ်။နောက်ပြီးအဲ့ဒီနည်းတွေကိုစာရေးသူ David Joseph Shaw ကစိတ်ဝင်စားဖို့ကောင်းတဲ့သူ့ကိုယ်ရေးအဖြစ်မှန်တွေနဲ့ဖော်ပြရှင်းလင်းပေးထားပါတယ်။ထွက်တာကြပြီးဖြစ်တဲ့ဒီစာအုပ်ကိုကျွန်တော်အခုဘာသာပြန်လိုက်တာအကြောင်းရှိပါတယ်။စာအုပ်ထဲမှာပါဝင်တဲ့ကြီးကြီးတွေးခြင်းThinking big သဘောတရားနဲ့နည်းတွေဟာယနေ့ခေတ်နဲ့ကိုက်ညီနေတုန်းပဲဖြစ်သလိုမြန်မာလူငယ်တွေအတွက်လည်းအများကြီးအကျိုးရှိစေမယ်လို့ယုံကြည်လိုပါကျွန်တော်ဒီစာအုပ်ကိုဓာတ်ရိုက်လုံးစေပတ်စေဘာသာပြန်ထားခြင်းမဟုတ်ပဲလူငယ်တွေကိုနားလည်စေဖို့ရည်ရွယ်ချက်နဲ့စီလျော်အောင်ပြုပြင်ရေးထားပါတယ်တင်ဒီစာအုပ်ကိုဝယ်ရင်စာအုပ်ဖို့ကုန်ပါမယ်စာအုပ်ကိုဖတ်ရင်အချိန်ကုန်ပါမယ်ဒါပေမဲ့စာအုပ်ကိုဖတ်ပြီးစာအုပ်ထဲကနည်းတွေကိုလိုက်မလုပ်ဘူးဆိုရင်တော့ငွေနဲ့အချိန်ကုန်ရာကျိုးနှက်မှာမဟုတ်ပါဘူးအဲ့ဒါထက်ပိုဆိုးမှာကတခြားသူတွေကဒီစာအုပ်ကိုဖတ်ပြီးစာအုပ်ထဲကနည်းတွေကိုလက်တွေ့ကျင့်သုံးလိုက်တဲ့အခါသင်ထက်တာလွန်သွားကြပါမယ်တင်ထက်ပိုပြီးအောင်မြင်သွားကြပါလိမ့်မယ်တင်ထက်ပိုပြီးကြီးပွားချမ်းသာသွားကြပါလိမ့်မယ်အဲ့ဒီလိုမျိုးမဖြစ်စေဖို့တင်ဒီစာအုပ်ကိုနားလည်အောင်ဖတ်ပါမှတ်ပါပြီးရင်စာအုပ်ထဲကနည်းတွေကိုလက်တွေ့ကျင့်သုံးပါဒီစာအုပ်ထဲမှာနေ့စဉ်ဘဝအတွက်လက်တွေ့လိုက်နာကျင့်သုံးနိုင်တဲ့နည်းတွေအများကြီးပါပါတယ်စာအုပ်ပါနည်းတွေအများကြီးကိုလက်တွေ့မလုံနိုင်လို့နေတစ်ခုတည်းကိုပဲဒီဇိုင်းမမတ်ဆွဲဆွဲမြဲမြဲလက်တွေ့လုပ်ရင်တော့တင်ပေါ်ဟာအများကြီးတိုးတက်ပြောင်းလဲလာတာကိုတွေ့ရပါလိမ့်မယ်။ကဲအခုအချိန်ကစပြီးဘလို့ကြီးကြီးတွေ့မလဲကြီးကြီးတွေ့ခြင်းဖြင့်ဘာတွေဖြစ်လာနိုင်တယ်လဲဆိုတာတွေကိုဖတ်ကြည့်လိုက်ကြရအောင်ပါ။ဗမော်သိန်းဖေ2018ခုနှစ်ဖေဖော်ဝါရီလ28ရက်အခန်း1အောင်မြင်မှုရဖို့ယုံကြည်မှုလိုတယ်အောင်မြင်မှုဆိုတာကြီးပွားချမ်းသာခြင်းအိမ်ကောင်းကောင်းတစ်လုံးကိုပိုင်ဆိုင်ခြင်းအပန်းဖြေခရီးသွားခြင်းနိုင်ငံခြားခရီးသွားလာနိုင်ခြင်းအသက်အဆန်းတွေကိုရယူနိုင်ခြင်းငွေရေးကြေးအအတွက်မပူပန်ရခြင်းမိသားစုကိုမပူမပင်မကြောက်မကြနေရအောင်ထားနိုင်ခြင်းသားသမီးတွေကိုပညာအမွေနဲ့ပစ္စည်းဥစ္စာအမွေပေးနိုင်ခြင်းတွေဖြစ်ကြပါတယ်။အ
အမြင်မှုဆိုတာလူတွေရဲ့သဘောကျနှစ်သက်မှုကိုခံရခြင်းကောင်းဆောင်ဖြစ်ခြင်းလူတွေရဲ့လေးစားအားကျမှုခံရခြင်းတွေပါအောင်မြင်ခြင်းဆိုတာမိမိကိုမိမိလေးစားခြင်းပျော်ရွှင်ချမ်းမြေ့ခြင်းမိမိဘဝကိုကျေနပ်သဘောကျခြင်းသူများတွေကိုကူညီထောက်ပံ့နိုင်ခြင်းစိတ်ထဲမှာရှိသလိုလှူဒန်းနိုင်ခြင်းတွေပါအောင်မြင်မှုဆိုတာလွတ်လပ်ခြင်းပါဘလို့လွတ်လပ်ခြင်းလဲစိတ်ပူပန်သောကရောက်ခြင်းကြောက်ရွံ့ခြင်းစိတ်ပြက်အားငယ်ခြင်းကြာရှုံးခြင်းတို့မှကင်းဝေးလွတ်မြောက်ခြင်းတွေပါအောင်မြင်မှုကိုအတိတ်ပဲဖွင့်ဆိုရရင်အများကြီးပါပဲအချုပ်ပြောရရင်အောင်မြင်မှုဆိုတာဘဝမှာအကောင်းဆုံးတွေကိုပိုင်ဆိုင်ခြင်းပါအောင်မြင်မှုဆိုတာဘဝမှာအနိုင်ရယူနိုင်ခြင်းပါဘဝရဲ့ရည်မှန်းချက်ပန်းထိုင်သို့ရောက်ရှိခြင်းပါလူတိုင်းဘဝမှာအောင်မြင်မှုရကြင်ကြတယ်ဘဝရဲ့အကောင်းဆုံးအရာတွေကိုရယူပိုင်ဆိုင်ခြင်းကြတယ်ဘသူမှတာမညအဆင့်နဲ့မနေခြင်းကြဘူးဘသူမှစင်စင်ရဲရဲချုံငဲ့တဲ့ဘဝမှာမနေခြင်းကြဘူးဘသူမှလည်းဒုတိယဒန်းစားတတိယဒန်းစားအဆင့်တွေမှာမနေခြင်းကြပါဘူးဒါပေမဲ့လူတော်တော်များများဟာဘဝမှာအောင်မြင်မှုရအောင်ဘလို့လုပ်ရမယ်ဆိုတာကိုမသိရှာကြပါဘူးယုံကြည်ရင်တောင်ကြီးတထောင်ကိုရွှေ့နိုင်ပါတယ်အောင်မြင်မှုရဖို့လက်တွေ့ကြတဲ့နိလန်တချို့ကိုခရစ်ယာန်ဘာသာဝင်တွေရဲ့တန်မာကျမ်းစာဘိုင်ဘယ်မှာတွေ့နိုင်ပါတယ်အဲ့ဒါတွေတဲကတခုကတော့ယုံကြည်မှုနဲ့သက်ဆိုင်တဲ့စာလေးတစ်ကြောင်ပါBelieve, really believe, you can move a mountain and you can. အတိဘယ်ကတောင်ကြီးတစ်ထောင်ကိုရွှေ့နိုင်တယ်လို့သင်ယုံကြည်ရင်တကယ်ပဲစိတ်ထဲမှာယုံကြည်ရင်အဲ့ဒီတောင်ကြီးကိုရွှေ့နိုင်ပါတယ်တဲ့လူတော်တော်များများကတော့တောင်ကြီးကိုရွှေ့နိုင်တယ်လို့မယုံကြည်ကြပါဘူးဒါကြောင့်လဲသူတို့တကယ်မရွှေ့နိုင်ကြပါဘူးတစုံတစ်ယောက်ကခုလိုပြောလိုက်တာကိုသင်ကြားဘူးမှာပါတောင်ကြီးတစ်တောင်ကိုရွှေစန်းกว่าလို့ပြောလိုက်ုံနဲ့တကယ်ရွှေ့သွားတယ်ဆိုတာမဖြစ်နိုင်ပါဘူးကွာဒီစကားမျိုးပြောသူဟာယုံကြည်မှုကိုစန္ဒဝိနဲ့ရောထွေးနေပါတယ်မှန်ပါတယ်တောင်ကြီးတစ်တောင်ကိုစန္ဒရှိုံနဲ့မရွှေ့နိုင်ပါဘူးသင်ဟာကုမ္ပဏီကြီးတစ်ခုရဲ့ထိတ်တန်းအရာရှိကြီးဖြစ်ဖို့စန္ဒရှိုံနဲ့မရနိုင်ပါဘူးသင်ဟာအိတ်ခမ်း၅ခမ်းနဲ့ရေချိုးခမ်း၃ခမ်းပါတဲ့အိမ်ကြီးတစ်လုံးကိုပိုင်းဆိုင်ဖို့လစာငွေဒေါ်လာသိန်းချီရဖို့ဆိုတာတွေကိုစန္ဒရှိနေုံနဲ့မရနိုင်ပါဘူးဒါပေမဲ့တင့်မှာယုံကြည်မှုရှိရင်အဲ့ဒါတွေကိုရအောင်လုပ်ယူလို့ရပါတယ်တောင်ကြီးကိုလည်းရွှေ့နိုင်ပါတယ်ယုံကြည်မှုရဲ့အစွမ်းကိုအထင်သေးလို့မရပါဘူးယုံကြည်မှုရဲ့အစွမ်းဆိုတာမြင့်လက်သို့မဟုတ်လျှို့ဝှက်စမ်းကြဲတဲ့အရာမဟုတ်ပါဘူးယုံကြည်မှုဆိုတာခုလိုအလုပ်လုပ်ပါတယ်ငါလုံးနိုင်တယ်လို့ယုံကြည်ရင်အဲ့ဒီယုံကြည်မှုကတင့်မှာလိုအပ်တဲ့လှုပ်ခြင်းစိတ်ကျွမ်းကျင်မှုခွန်အားစတာတွေပေါ်ထွက်လာအောင်လုပ်ပေးပါလိမ့်မယ်ဘလို့လုံးရမယ်ဆိုတဲ့နီလန်းတွေပြပေးပါလိမ့်မယ်အဲ့ဒီအကြောင်းအရာတွေကိုဒီအခန်းမှာဖတ်ရပါမယ်နေ့စဉ်နေ့တိုင်းထောင်ပေါင်းများစွာသောလူငယ်တွေဟာဘွဲရပြီးတာနဲ့လုပ်ငန်းခွင်ကိုဝင်နေကြတယ်အလုံးစားဝင်တဲ့ပထမဆုံးနေ့မှာသူတို့ရဲ့စိတ်ထဲပေါ်လာနေတဲ့အတွေ့တစ်ခုကသူတို့ဟာတနေ့ကျရင်ကုမ္ပဏီမှာလစာအများကြီးရတဲ့အမြင့်ဆုံးယာရုနေရာကိုရောက်ကြဖို့ပါဒါပေမဲ့သူတို့တွေကအများစုကတော့အဲ့ဒီနေရာကိုရောက်နိုင်မယ်လို့မယုံကြည်ကြဘူးမယုံကြည်တော့လဲသူတို့ဘယ်တော့မှမရောက်ကြပါဘူးဒါပေမဲ့အ ਨੇ စုသောလူငယ်တွေကတော့ကုမ္ပဏီရဲ့အမြင့်ဆုံးနေရာကိုရောက်ကြမယ်လို့ယုံကြည်စိတ်နဲ့အလုပ်ဝင်ကြတယ်ဒါကြောင့်သူတို့ဟာအထက်အရာရှိတွေရဲ့အပြုအမူအပြောဆို
လောက်ကင်ပုံတွေကိုတည်တည်ချာချာလေ့လာကြတယ်။အထက်အရာရှိတွေဘယ်လိုဆုံးဖြတ်ချက်ချကြတယ်ဆိုတာတွေကိုအတုယူကြတယ်။သူတို့ဟာအောင်မြင်သူတွေအကြောင်းရေးထားတဲ့စာအုပ်တွေကိုဖတ်ရှုလေ့လာကြတယ်။ဒီတော့သူတို့ဟာအထက်ကယာရုနေရာတွေကိုမြန်မြန်ထက်ထက်တက်လှမ်းရယူနိုင်ခဲ့ကြတယ်။အောင်မြင်သူတွေဖြစ်လာခဲ့ကြတယ်။သူတို့အောင်မြင်မှုရခြင်းဟာသူတို့ရဲ့ယုံကြည်မှုအပေါ်မှာအခြေခံခဲ့တာပါ။ဒါကြောင့်သင်ဘာလို့ကိုပဲလှုပ်လှုပ်အောင်မြင်ရမယ်လို့ယုံကြည်မှုရှိပါ။ဘလောက်ပဲခက်ခဲတဲ့အလုပ်ဖြစ်ပါစေယုံကြည်မှုရှိရင်ဖြစ်အောင်လုပ်နိုင်တဲ့နည်းလမ်းတွေဟာသင်ကောင်းထဲမှာအလိုလိုပေါ်လာပါလိမ့်မယ်။ယုံကြည်မှုကြောင့်အောင်မြင်မှုရကြသူများကျွန်တော်နဲ့ခင်မင်းရင်းနှီးတဲ့မေရီဆိုတဲ့အမျိုးသမီးတယောက်ဟာကားနဲ့ဆွဲသွားရတဲ့ဘိန်းတက်ဆင်ထားတဲ့ရွေးရှာအိမ်မိုဘိုင်းဟုန်းတွေကိုရောင်းတဲ့အယောင်အေဂျင်စီလုပ်ငန်းတစ်ခုကိုတည်ထောင်ဖို့ဆုံးဖြတ်လိုက်တယ်။တငယ်ချင်းတွေကဒီလုပ်ငန်းကိုမလုပ်ဖို့သူ့ကိုတိုက်တွန်းကြတယ်။သူ့ကိုအောင်မြင်မှာမဟုတ်ဘူးလို့လည်းပြောကြတယ်။ဘာကြောင့်မအောင်မြင်နိုင်တယ်လဲဆိုတာကိုလည်းခုလိုရှင်းပြကြတယ်။မေရီရေဒီလုပ်ငန်းဟာအပြိုင်အဆိုင်ကြီးမားလွန်တယ်။နင်ကကိုပိုင်လုပ်ငန်းကိုတခါမှမလုပ်ခဲ့ဘူးတော့ကိုပိုင်လုပ်ငန်းကိုဘယ်လိုစီမံခန့်ခွဲရမှန်းမသိဘူး။နောက်ပြီးနင်မှာမိုဘိုင်းဟုန်းတွေကိုရောင်းဖူးတဲ့အတွေ့အကြုံလည်းမရှိဘူးတဲ့။ဒီလုပ်ငန်းဟာအပြိုင်အဆိုင်များတယ်ဆိုတာကိုမေရီသိပါတယ်။သူ့မှာလုပ်ငန်းအတွေ့အကြုံမရှိဘူးဆိုတာကိုလည်းသူဝန်ခံတယ်။နောက်ပြီးသူ့လက်ထဲမှာစုထားတဲ့ငွေကလည်းဒေါ်လာ3000ပဲရှိနေတယ်။ဒီငွေလေးနဲ့လုပ်ငန်းစဖို့အရင်နှစ်အတွက်မလုံလောက်ပါဘူး။ဒါပေမဲ့မေရီကတော့သူ့လှုပ်ချင်တာကိုနောက်မဆုတ်ဘူးလို့ဆုံးဖြတ်ထားတယ်။ဘာကြောင့်လဲဆိုတော့သူ့အောင်မြင်အောင်လုပ်နိုင်မယ်လို့ယုံကြည်နေလို့ပါ။မေရီကကျွန်တော်ကိုအဲ့ဒီတုန်းကအခြေအနေကိုခုလိုပြောပြပါဗျ။ကျွန်မလေ့လာရရှိထားတဲ့တဲ့ချက်လက်တွေအရောက်အဲ့ဒီ mobile home လုပ်ငန်းကအများကြီးဖွံ့ဖြိုးတိုးတက်ဖို့ရှိနေတယ်။နောက်ပြီးကျမဒီလုပ်ငန်းလုပ်နေကြသူတွေကိုလေ့လာကြည့်လိုက်တဲ့အခါသူတို့မှာအားနည်းချက်တွေရှိနေကြတယ်ဆိုတာကိုတွေ့ရတယ်။ကျမသူတို့ထက်တောင်းလုပ်နိုင်မယ်လို့ယုံကြည်တယ်။ကျမစားလုပ်လုပ်ခြင်းတော့အမားတွေလုံးမိခြင်းလုံးမိမယ်။ဒါပေမဲ့ကျမအဲ့ဒီအမားတွေကိုပြင်ပြီးအောင်မြင်အောင်လုပ်မယ်လို့ဆုံးဖြတ်ထားပါတယ်။မေရီဟာပထမတော့လုပ်ငန်းထူထောင်ဖို့လိုတဲ့ရင်းနှီးငွေကိုဘယ်ကနေရှာရမှန်းမသိဖြစ်နေတယ်။သူ့မှာအပေါင်းထားစရာအိမ်မြေမရှိလို့ဘဏ်ကနေပတ်စံချေယူလို့မရဘူး။ဒါပေမဲ့သူ့မှာစိတ်အားထက်သန်မှုရှိတယ်။မိုဘိုင်းဟုန်းလုပ်ငန်းအကြောင်းကိုတေချာလေ့လာထားလို့အသေးစိတ်ပြောပြနိုင်တယ်။သူ့လုပ်ငန်းကိုဘလို့လုံးမယ်ဆိုတဲ့အစီအစဉ်တွေကိုတိတိကျကျရေးဆွဲထားတယ်။အဲ့ဒီအချက်တွေကိုသဘောကျသွားတဲ့တထေးကြီးနှစ်ဦးကသူ့လိုနေတဲ့ရင်းနှီးငွေကိုခြေပေးလိုက်ကြတယ်။ရင်းနှီးငွေကိုရလိုက်လို့မေရီဟာအယံအားတက်သွားတယ်။သူဟာမကြခင်မှာပဲမိုဘိုင်းဟုန်းထုတ်လုပ်သူတယောက်နဲ့ဆက်သွယ်မိပြီးမိုဘိုင်းဟုန်းတွေကိုပစ္စည်းရောင်းကုန်မှငွေပေးချေရတဲ့စနစ်နဲ့ရောင်းချခွင့်ရလိုက်တယ်။မေရီဟာလုပ်ငန်းစတဲ့ပထမနှစ်မှာပဲမိုဘိုင်းဟုန်းတွေကိုဒေါ်လာ3000ဘူးရောင်းလိုက်ရတယ်။သူကခုလိုပြောပြပါတယ်။ကျမနောက်နှစ်ကျရင်ဒေါ်လာ2000ဘူးရောင်းရဖို့မျှော်မှန်းထားတယ်ရှင့်။မေရီဘာကြောင့်ခုလိုအောင်မြင်မှုရသွားရတာလဲ။သူ့ရဲ့အောင်မြင်ရမယ်ဆိုတဲ့ယုံကြည်မှုကြောင့်ပါ။သူ့ရဲ့ပြင်းပြတဲ့ယုံကြည်မှုကသူ့ကိုဘလို့လုံးရမယ်ဆိုတဲ့နီးလန်းတွေကိုရှောင်ဝေတွေးရှိစေလိုက်ပါတယ်။သူ့ရဲ့ယုံကြည်မှုကရင်းနှီးငွေထဲဝင်မဲ့သူတွေရဲ့ယုံကြည်မှုကိုရစေခဲ့ပါတယ်။ယုံကြည်မှုကြောင့်အောင်မြင်မှုရတယ်ဆိုတဲ့နောက်အဖြစ်အပျက်တစ်ခုကိုဆက်ဖက်ကြည့်လိုက်ပါအောင်။အမေရိကန်နိုင်ငံ Successful Valley မြို့ကစောင့်လုပ်ရေးဒီဇိုင်းကုမ္ပဏီအသေးလေးတစ်ခုဟာယုံကြည်မှုကြောင့်အောင်မြင်မှုရသွားတယ်ဆိုတဲ့အကြောင်းကိုကယ်လီဖိုးနီးယားပြည်နယ်အော့ကလင်းမြို့ကအဝေးပြေးလမ်းမတိဆောက်ရေးတာဝန်ခံအရာရှိတယောက်က
จะน้องกูคู่ลูกพี่พี่แกไปเลยพี่แกเลยล่ะก็จะน้องรู้ฐานะก็สาวลูกนี่แหละวิบีเลี้ยมาจีตุคุมาแต่เสียงไม่มีกูช่างกูจะทำเสียเสียงด้วยจะใช้บงเซนเต้นเต้นบุเต้นทางขอไล่ไปเลยจะทำรีกูดอลล่าง่ายเต้นบุกงจะแข่งที่สาวบุไปเจียทาบีบาบีสาวลูกยีจะใช้กูมันนี่น่าเสียตุคุเต้นทางมาบ่าวเอ็มบุไปขอไล่เด้อันนี้กูมันนี่รีฮะแต่ถ้าเช่นเนี้ยแต่สายบงเซนรีกูยิ้มสวยบีเต็มใจอะมาพี่บาร์เลยช่วยเช็คเฮียร์แต่สายกูยิ้มสวยเลยกูมันนี่ฮะแต่ถ้าตีสาวค่ะดอลล่างานแต่งเนี้ยลีฮางไก่น้องพี่เด็กดอลล่าหน้าเต็งกูแต่สายสวยกับพี่ยาชิมาพี่บาร์เลยเต็มท้าวเวมบุเพียจ้าเฮียร์เลยกูมันนี่น่าเสียตะคุกมาลีกูฮะกูมันนี่จีจีรีพี่จ้าบาร์เลยตัวก็เต็นท้าวเวมบีดีไซน์เต็นตัวเมลูเช่นเช่นจังเปลี่ยนจาลาจาเร่ตัวรู้มาลูกนายเด็กวิ่งอันเนลูกเอ้าชีจาเร่เจนเด็กกงมันนี่สักคนนะคู่การรกงมันนี่ตีลีรีบาตัวรู้เรื่องกงมันนี่สักชาวคู่ฮะดีไซน์ลูกเอ้ยเชื่อกูลีลาจาบีลูกงั้นฮะจิมมาแค่แค่ลูกเด็กมาลูกนายลูกเต็นท้าวเวมบีบูลูกจังเปลี่ยนจาลาจาบาเร่ซัสเซฟูเบลีมิวก็คอมมานีเดลี่ตะคูก็น้ําสอบาบูตรุคอมมานีมาอินจิเนียร์3 3หยกไปชีบาเดตรุฮะดีไซน์ลูเอเฉ็ดกูเตเตชาชาลีลาจีจาเดตรุอชิงชิงต่ายเปลี่ยนจาเดน้ําสอบมาตรุฮะดีไซน์ลงไหนเนะลุยงจีจาราจังตินทาวินเปลี่ยนบาเดตรุตินตวินเนะตราดีไซน์ฮะคอมมานีจีเลวูก็ตินซวินจาเดตราดีไซน์ฤแทผู้ก้าวหนีราจังช่วยเช็คข้างในยาบาร์ดตัวรู้ฮะดีไซน์สวยก็ดอลลาร์นั่นเองกูชาตัวจาบาร์ดอันนี้กูมันนี่เลยฮะตองจีกูช่วยนายเดลุยงจีราจังแต่เก็บไปตองจีกูช่วยนายเก็บบาร์ดยงจีผู้ก็เล่านายเดลส่วนกูปีเก็บบาร์ดแต่เก็บส่วนอะคุกเข็มมายงจีผู้ก็ตองจีกูช่วยนายด่าแท้ปูบีจีเจรารีโกลูกพี่อันนี้บาร์ดจีเจซงตะคู่พี่พี่ยามเมซูยินอากาตะซูเซนลีลายีบากะบะเปลี่ยนแบบไม้บางตึงตันจีกวาวีเดลากะบะจูรีซีโกทงเปลี่ยนอากาตะล้นเปลี่ยนยินรีหลွတ်ตินบีตึบันซูเซนชาฟีมูรีลงไหนจาบีอะราฮาอากาตะโกลูดารีซูมูไหนยามเมซูเรยงจีมูจองบาအဲ့ဒီယုံကြည်မှုသာမရှိခဲ့ရင်သိပ္ပံပညာရှင်တွေဟာစူးစမ်းလေ့လာရည်တွေကိုလှုပ်ဖို့တတ္တိစိတ်ပါဝင်စားမှုဆရာထက်တန်မှုတွေဖြစ်လာကြမှာမဟုတ်ပါဘူးကင်ဆာယောဂါကိုကုသနိုင်မယ်လို့ယုံကြည်မှုရှိနေရင်ဒီနေ့ကင်ဆာယောဂါကိုပြောင်းအောင်ကုသနိုင်မှာပါလောလောဆယ်မှာပင်လယ်အောက်ကနေအင်္ဂလန်နိုင်ငံနဲ့ဥရောပတိုင်းကိုဥမင်လှိုင်းကောင်းဖောက်လှုပ်ဖို့ဆွေးနွေးနေကြပါတယ်ဥမင်လှိုင်းကောင်းဖောက်လို့ဖြစ်တယ်မဖြစ်ဘူးဆိုတာတာဝန်ရှိသူတွေရဲ့ဖြစ်နိုင်တယ်လို့ယုံကြည်မှုပေါ်မှာမူတည်နေပါတယ်အချုပ်အားဖြင့်ပြောရရင်အောင်မြင်တဲ့လုပ်ရတိုင်းမှာယုံကြည်မှုဟာတွန်းအားတစ်ခုဖြစ်ပါတယ်ယုံကြည်မှုမရှိရင်သင်ပါအလုပ်ကိုပဲလုပ်လို့အောင်မြင်မှာမဟုတ်ဘူးဆိုတာကိုဆွဲဆွဲမြဲမြဲမှတ်ထားစေခြင်းပါတယ်ကျွန်တော်ဟာအောင်မြင်မှုမရကြတဲ့စီးပွားရေးနိုင်ငံရေးနဲ့အမှုပညာစတဲ့နယ်ပယ်တွေကလူတွေနဲ့နှစ်ပေါင်းအတော်ကြာအောင်တွေ့ဆုံပြီးစကားပြောကြည့်ခဲ့တယ်။သူတို့စီကနေအောင်မြင်မှုမရခြင်းရဲ့အမျိုးမျိုးသောအကြောင်းပြချက်တွေစင်ချေတွေကိုကြားခဲ့ရပါတယ်။သူတို့ပြောပြခဲ့တာတွေကိုအနှစ်ချုပ်လိုက်ရင်ခုလိုဖြေတွေဖြစ်နေကြတာကိုတွေ့ရပါတယ်။အမှန်ပြောရရင်ဒီလောက်ကိုစလုပ်ခရေကမအောင်မြင်ဘူးလို့ထင်နေခဲ့တယ်ကျွန်တော်လုံးမစခင်ခရေကဒီလောက်ကိုအောင်မြင်ပါမလားလို့စိတ်ထဲမှာတွေးဟဖြစ်နေခဲ့တယ်မအောင်မြင်တာကိုမန်းဩပါဘူးဘာလို့လဲဆိုတော့ဒီလောက်ဟာအောင်မြင်ဖို့အလားအလာအင်မတန်နည်းတယ်ဆိုတာကိုကျွန်တော်အစခရေကသိနေလို့ပါသူတို့အဖြေတွေရဲ့အဓိပ္ပာယ်ဟာအတူတူပါပဲအဲ့ဒါကသူတို့ဟာသူတို့လုပ်တဲ့အလုပ်ကိုအောင်မြင်မယ်လို့မယုံကြည်ဘူးယုံကြည်မှုမရှိကြလို့လည်းမအောင်မြင်ကြပါဘူးသူတို့ဟာယုံကြည်မှုရဲ့အစွမ်းကိုမသိကြပါဘူး
雄鸡木匠文为多端的特殊端楼的吗？龙哥的那一点价格，真的 Detroit 牛肝好得的苦吗？牛肝卤的锅好表皮的不得苦老开巴的，好表外皮端钱吗？卤的要，真的拿过要拉皮，都对中国表皮钱喽，阿钱皮奶么拉路没巴的，真的个嘞，都苗里的对中国阿棉拿糖的钱都没，都那。好在那个咖啡店的顾客端来茶的，就那路尼奥，店里个就围着龙马摊来茶杯，咖啡马来巴的，咖啡拉茶马个少年龙马，都个苦路是个啥标巴的，就那大门路的奥生阿尼，不如阿面母鸡压个的说啦，是要有标标进路吧？第二张图就那应该不都有马标标个无吧无？今天好标为嘛？เสียหอบเยอะด้วยชงจีมุ่งเจ้าเนี่ยได้สั่งลูเสียหูเบี้ยเบี้ยเจน่าวะจันโอ้ก็เบี้ยบ้างาติหน้าทางเจมาเรลูเบี้ยไหลบาร์เร่ท่านเนี่ยตัวก็คู่ลูเสียเบี้ยบาร์เร่ยังก็จันโอ้ฮะทีมิวก็เนี่ยติมวยเดมิวลีเดมิวก็แต่ทูยี่จูปงตัวมีเสียเบี้ยสี่ใบนี่ลูเบี้ยเสียยงลีจะคู่มาลูลูนี่เด็กจวนเจนลูตาเดียวบาเสียจันโอ้ยาเรล่าก้าติดมันยาลุล่ากงการนี้ส่วนเองมาเป็นสัมผัสรับบุสุ่มมีสาวมีบุสุราโรเวลาเวบะจันโอ้นี่เรเองก้าติดติดเลยบะเองนำบริบอกาเลยพี่พี่สงสงไม่ใช่บะบุทีวีลิตลงหนังมวยนายบะบุจันโอ้ไม่มาการอไม่ยิ่งชาบะบุถ้าเป็นแม่จันโอ้ล่ากาเลยโกมีด้านสุสาบุเนคลินเนียวจังสีล่างอ่างซีเมนียาลุตุสิไม่แช่ดาบุสุราจันโอ้ติดเลยบะเรเอร่าโอ้นี่ร้ายลุลุมยินด้วยเนียลุจันโอ้สิเทมาน่าเจงแค้นซานเนียเร่จันโอ้กูจันโอ้เล่งาดิเล่าดาวเนียาตลาสบีดอตาทวันเนมีเร่อะคูโร่จันโอ้ดีมิวมาลากากังกังเน่เล่าเล่าเนบาบีจันโอ้รู้มีตาสุเล่นายเอกาเจเร่เชวินจีเน่นัทเฮตายจีตลอมานีนีจาบีจันโอ้คลีนเนียวจีลาเร่อะค่ะแต่กระดูกังกังมาท่านายเร่งวยเล่าเล่าเล่สุมีท่าบาบีจันโอ้ไม่มาเลยเอเยน้องงาลูตู่ลูจินเน่เอ็งยี่เด็ดเหงูเวบีได้นางได้ยารามิวมาพี่ดาวูตู่ลูจินนารีกูใส่พียงพียงเน่เวนายลูตู่เปียวนี่เร่คู่ลามะนุยาดีมาจันโอ้รู้มีตาสุอุยอบานายเงินรีกูเป็นพี่เขยดาวูลีเล็บแม่พอเดมาเจอคู่บุรีอาลงเลยซีเซนทับบีบีเสียจันโอ้ตีจินเซกูมันอยู่ที่ไหนนะจ๊ะฮะเปลูพี่ลูกคุณลูกยังเล่นตัวยาราเล่ลูกตู้สกากูจับพี่ไปมีลายปาร์เร่ตู้ก็เอรีจังกูพี่พี่จะน่าว่าเสียจันโอ้ชินีรีคุณลูกยังเล่นตัวยาราเสียสาวๆก็ฮอบพี่เอาไว้มาพี่เอาตัวเกเรยงจีมุ่ยเอส่วนกูจันโอ้ต้องช้าเกลูกปะจันโอ้ก็เสียเวนซาเสียเก่าเนี่ยกว่าเสียพี่เอาเบาตู้ก็ที่ลูกเสียยี่ลงเกเรงานในเรากับปะจันโอ้นี่เร่มอยู่ลีมาสาวินี่ยังไม่ช่างเลยลูกเส้นยี่นี่เร่ใช่มาเว่ทีมิวก็แต่ทุกปีสีตอนเราเดินเสียงตะคุ่มมาแต่ทุกตอนเราไหนเนี่ยจวนเจียนจันยาเชียนเดียวลูชีเร่สุดเร่จันยาตะคุ่มแต่เห็นสามมาปาลาเร่จันยาอุปมีเร่จันโอ้เล่ลาซาลิมยาปูยามลาสูบีทีมิวโอลาบีเอ็นดาวิลาพีบาร์เร่ฮอเดลี่ตะคุ่มมาเจเร่ชาวเดชเองก็แต่เน่งกันเนี่ยมันได้ไปบ้างอินดาวิวพี่อามาก็ตอนนี้หลานี่มันได้จ้างมาว่าจันโอ้เลยพามาเล่าเสียมชียาเนี่ยตอนนี้ลงฮอเดกันลีเดมาเอซีซีอันหาอยู่ในไลเดย์ย่าสาวซาบิลูเออยาเรมาเล่นนี่เองจันโอ้เย่เลสิเชนี่ก็เป็นเส้นสาจิมีเดจันโอ้บ้าจังเส้นเอ็นยาราเลยสุดเลยพี่กูเลยชาจิมีเดบ้าจังแม่ไม่ตีไลบุเสียจันโอ้เจ้าดีเออยาบัวนี่คงท่าไลเดไอ้ยาเบียสเวมาตัวไทยไลบีสายเวลูดคู่บอมมาบอเบนเนี่ยอาจจะเอาเมียนี่จ่าเลยจะน้องไม่สวยง่ายเอาเย็นในเมริกาใช่ยี่ไลเดสายเวบอมมายี่ท่าตุรีเด็กที่เอาเช่นสีมาชินีบีจะน้องมาไม่ชินเลยยี่เช่นด้วยกับปารีเลสุรากูเซนซาบีเอพีชานีบีเดจะน้องบ้าจังที่ลูกล้มมีไลเดสุรากูไม่ตีบาบูจะน้องยี่ชาไลเดตุรีจังกูเซนซาจีไลโดตุรุเนจะน้อง
တန်းပညာအရေးအချင်းမှာအတူတူလောက်ပါပဲ။ဉာဏ်ရည်ချင်းလည်းမကွာကြပါဘူး။ဒါပေမဲ့သူတို့နဲ့ကျွန်တော်မှကွာခြားတာတခုရှိနေတာကိုတော့သတိပြုမိလိုက်တယ်။အဲ့ဒါကကျွန်တော်ဟာအလုံးလောက်ရာမှာသူတို့လောက်တက်တက်ကြွကြွမရှိဘူးဆိုတာပါ။ကျွန်တော်ဝေမခံခြင်းပဲ။အဲ့ဒါအမှန်ပဲဆိုတာကိုစိတ်ထဲကသိနေပါတယ်ဆရာ။ကျွန်တော်အဲ့အရာတွေကိုစဉ်းစားနေရင်းနဲ့နိုင်ကြည့်လိုက်တော့မနက်3နာရီထိုးနေပြီ။ဘာလို့မှမသိဘူးဆရာ။ကျွန်တော်ဟာအိတ်ချင်စိတ်မရှိပဲစိတ်ထဲမှာလန်းဆန်းတက်ကြွနေတယ်။ကျွန်တော်ရဲ့အားနည်းချက်ကိုပထမဆုံးရှာတွေ့လိုက်လို့စိတ်တက်ကြွနေရလို့ထင်ပါတယ်။ကျွန်တော်အလုပ်လုပ်ရမှာဘာကြောင့်သူတို့လောက်တက်တက်ကြွကြွမရှိရတာလဲဆိုတဲ့အကြောင်းကိုဆက်စဉ်းစားပြန်တယ်။အဖြေကိုရှာတွေ့မိလိုက်ပြန်တယ်။အဲ့ဒါကကျွန်တော်ဟာကျွန်တော်ကိုကျွန်တော်တန်ဖိုးမရှိဘူးလို့ယုံကြည်နေလို့ဆိုတာပါပဲကျွန်တော်ဆက်တွေးပြန်တယ်တညာလုံးမအိပ်ရလဲခယူးမဆိုင်တော့ပါဘူးကျွန်တော်လိုချင်တဲ့အဖြေရဖို့ပဲအရေးကြီးပါတယ်ကျွန်တော်မှတ်မိသလောက်ဆိုရင်ကျွန်တော်ဟာကျွန်တော်ဘဝမတိုးတက်တဲ့အတွက်ကျွန်တော်ကိုကျွန်တော်အမြဲတမ်းအပြစ်တင်နေခဲ့တယ်ဒါပေမဲ့ကျွန်တော်ဘဝကိုတိုးတက်အောင်ဘာတွေလုပ်ရမလဲဆိုတဲ့မေးခွန်းကိုတော့မမေးခဲ့မိပါဘူးဒါဟာကျွန်တော်ကိုကျွန်တော်ထင်သေးရှော့တွက်နေခဲ့လို့ပါဒီလိုရှော့တွက်ခဲ့လို့လဲကျွန်တော်ဘဝမှာအဆင်မပြေတာတွေဖြစ်နေတာပါဒီအချိန်မှာကျွန်တော်ခေါင်းထဲမှာအတွေးတစ်ခုပေါ်လာပြန်တယ်အဲ့ဒါကငါကငါအထင်မကြီးမှတော့ဘသူတွေကများငါကိုအထင်ကြီးကြအောင်မှလဲလို့ပါဒါကြောင့်ကျွန်တော်ကိုကျွန်တော်ရှော့တွက်တဲ့ဒုတိယဒန်းဆောင်အဆင်အတွေးခေါ်ကိုချက်ချင်းပြောင်းလဲဖို့ဆုံးဖြတ်လိုက်တယ်ဒါနဲ့ကျွန်တော်မှာအထင်ကြီးစရာဘာရည်ချင်းတွေများရှိတလဲဆိုတာကိုစဉ်းစားလိုက်ပြန်တယ်ကျွန်တော်ဟာတတ္ထုပုံသွင်းလုပ်တဲ့ပညာမှာအတော့ကိုကျွမ်းကျင်ပါတယ်ပစ္စည်းအပ်ထားသူတွေပစ္စည်းလာရရင်ကျွန်တော်ရဲ့ပုံသွင်းလက်ရာကိုချီးကျူးကြတယ်သူတို့လိုချင်တဲ့ဒီဇိုင်းမျိုးကိုရအောင်လုပ်ပေးနိုင်တယ်လို့လည်းပြောကြတယ်ဖောက်တယ်တွေကကျွန်တော်ရဲ့စိတ်ရှည်တီးခံတတ်မှုပြည်လဲအောင်ပြောဆိုဆက်ဆံတတ်မှုတွေကိုသဘောကျကျေနပ်ကြတယ်ကျွန်တော်ဟာကျွန်တော်အလုပ်ကိုလေးစားတန်ဖိုးထားတယ်။ကျွန်တော်ပစ္စည်းလုပ်ရင်စိတ်ရောကိုယ်ပါနှိမ့်မြုပ်ပြီးအကောင်းဆုံးဖြစ်အောင်လုပ်တတ်တယ်။ကျွန်တော်လုပ်တဲ့ပစ္စည်းတွေဟာတခြားစက်ရုံတွေကပစ္စည်းတွေထက်အရေးအသွေးပိုမြင့်တယ်။ဟာဗျာကျွန်တော်မှာအရင်ကတတိမထားမိခဲ့တဲ့အရေးချင်းတွေအများကြီးရှိနေပါလားဆိုတာကိုခုမှသိလိုက်ရတယ်။မိုးလဲလင်းသွားပြီ။ကျွန်တော်လည်းကိုယ့်ရည်ချင်းတွေကိုသိလိုက်ရလို့ကျွန်တော်ကိုကျွန်တော်အတော်အထင်ကြီးသွားတယ်။အားလဲအားတက်သွားတယ်။ကျွန်တော်ကိုကျွန်တော်ယုံကြည်မှုကြောင့်လန်းဆန်းတက်ကြွနေတယ်။ကျွန်တော်မအိပ်တော့ပဲရည်ချိုးလိုက်တယ်။အဲ့ဒီမနက်မှာကျွန်တော်ဟာလူတွေအင်တာဗျူးဖြေရမယ့်အခန်းထဲကိုလန်းဆန်းတက်ကြွစွာနဲ့ခေါင်းမော့ရင်ကောပြီးဝင်သွားတယ်။ကျွန်တော်မြို့လေးကထွက်မလာခင်ကျွန်တော်စိတ်ကူးခဲ့တာကလစာဒေါ်လာ850လောက်ပဲရဖို့ပါလက်ရှိရနေတဲ့လစာဒေါ်လာ900ထက်နည်းနည်းပိုရရင်တော်ပြီပေါ့ဒါပေမဲ့ကျွန်တော်မှရှိနေတဲ့အရေးချင်းတွေအရကျွန်တော်ဟာဒီထက်ပိုရတဲ့နယ်လို့ယုံကြည်စိတ်ဖြစ်ပေါ်နေတယ်အင်တာဗျူးမှာစက်ရုံပိုင်ရှင်ကိုယ်တိုင်မေးတယ်ကျွန်တော်ဟာယုံကြည်မှုအပြည့်ရှိနေပြီးတက်ကြွလန်းဆန်းနေတာကြောင့်စက်ရုံပိုင်ရှင်မေးရာတွေကိုကောင်းကောင်းဖြေနိုင်တယ်သူစက်ရုံမှာကြုံတွေ့နေရတဲ့ပြဿနာတွေကိုဖြေရှင်းနိုင်မဲ့နီးလက်နဲ့အကြံဉာဏ်တွေကိုပြောပြလိုက်တယ်။စက်ယုံပိုင်ရှင်ဟာကျွန်တော်ပြောတဲ့အကြံတွေကိုသဘောကျသွားပုံရပါတယ်။အင်တာဗျူးပြီးပြီးချင်းမှာပဲ။သူကကျွန်တော်ကိုလစာဘလောက်လိုချင်တယ်လဲလို့မေးတယ်။ကျွန်တော်ကဒေါ်လာ3500လို့ဖြေလိုက်တယ်။ကျွန်တော်အရေးချင်းတဲ့ဆိုရင်ဒေါ်လာ3500ကိုအနည်းဆုံးရတဲ့နယ်လို့ယူဆလို့ပါ။သူကလစာဒေါ်လာ3500ပေးဖို့သဘောတူပြီးချက်ချင်းအလုံးဝင်ဖို့ကျွန်တော်ကန်းလှမ်းလိုက်တယ်။ကျွန်တော်အဲ့ဒီစက်ရုံမှာအလုပ်လုပ်တဲ့နှစ်နှစ်အတွင်းကုမ္ပဏီမှာအလုပ်အပ်မဲ့သူအများအများကိုရှာပေးနိုင်ခဲ့တယ်။အမေရိကန်တနိုင်ငံလုံးစီးပွားပြည့်ကက်နဲ့ကြုံတွေ့နေရတဲ့အချိန်မှာတက်ထုသွန်းလောင်းတဲ့စက်ရုံအတော်များများဟာအရှုံးပေါ်လို့ပိတ်သွားကြရတယ်။ဒါပေမဲ့ကျွန်တော်တို့ရဲ့စက်ရုံကတော့မပိတ်လိုက်ရပါဘူး။ကျွန်တော်အလုပ်လာအပ်သူတွေအများကြီးရအောင်ရှာပေးနိုင်ခဲ့လို့ပါစီးပွားပြက်ကက်ကလွန်မြောက်တော့ကျွန်တော်တို့စက်ယုံကိုတိုးချဲ့လာနိုင်ခဲ့တယ်။စက်ယုံပိုင်ရှင်ကကျွန်တော်ကိုကျေးဇူးတင်လွန်လို့လစာတိုးစူကြီးတွေအများကြီးပေးခဲ့ုံမကဘဲ
Saya yang ye, saya ada show ulle kue bilai pare. Eri tengah sabi, jangan bawa ha kulup je lah ke arah saya. Tiap tiap lekan ni, jangan lu patingan sah unai badale. Lurai ma, kang deh ye cendui si jawade. Erari ko tiha ye, mimi ko mimi, jangji mu do lame, jangji mu tang, angmi muri jala wale me. เอาเมียมูด้วยปัทมาจงฉีแล้วฉันนี่ก็ว่าจริงมะนี่สิสมุปยัญญานี่เป็นยังไงก็มันนี่จริงยาบางยาสวาทว่าปนีบาร์ดีตีเป็นดีทรีมูเตสันรีกูเลยช่างฟื้นด้วยสีนีบาร์ดีสีกว่าเตดีเลยเอ็มยาจีปอดทว่านีบาร์ดีดีเอ็ดเวจังสีวายนี่เป็นดีดีก็ที่เดินยาลุนียาริมะลูเรเอ็มยาจีลุนีบาร์ดีลูเรบอ อ๋อสารเรื่องโมนัยดูลูเรโก้เล่าเช่นการจินใจพี่บอกแล้วสิ่งนั้นดูข้างสาวยี่เช่นสิ่งดูเรื่องยาจีลูเอ็นีบาร์เร่ตาริฮะนี่เซ็นพี่บอกนี่เรื่องอควินแลนด์รีบะตาฮะแต่เรื่องกังบะที่เข้ามาเต็มลูพี่อาจจะเนปาร์เร่ยังแค่สั้นๆมาเช่อควินแลนด์รีเต็มมาอันยาจีปูยาบาร์เร่ที่เช่นมาเอริอควินแลนด์รีโก้ มีมียาอย่างสกายพันอยู่บนโลบาร์เร่ฉันนี่อามีมูดกาจีฮะเต็นจ้ะยังก็เถอะปูบีเจียงเพิ่มไปทาวาร์เร่อามีนจีเจเร่แค่มาจีเร่กูชาวเลี้ยงเวนัยโบเอ็ดจ้ะปัตมาซงเชลันเดลังกูเลนไลปูโลบาร์เร่อันนี้เชลันก็เต็งกูเต็งยังจีมูชีโบบ้างเต็งอามีเมลูทัดเทชะยังจีบ้าง ยังจีมูเชลันมาเลยเอามีมูเป็นไหนสิโก้เชื่อสัตว์ตัวลูกไม่อยากพูดสุรากูมีเมียมาทำไรปะยังจีมูอสวยอ่ะอ๋อเป็นลูกที่สองมาเลยมีมีกูกูยังจีมูเชียงเลี้ยวอยู่ลูกไม่อยากพูดละอ้าวปะนี่ต้องนี่เนี่ยเลี้ยวอยู่ลูกอยากว่าเด็ดเอามีมูกูไปดีปะจ้าชงมูกูมาดีปะเนี่ย เอ็มมาจังมาอะไรเทมาจ้าชงแม่ดีรีโก้มาดีเวเอริเอซ่าเอาเมียแม่สุเรดีเวดีบ้าเต็งแค่แค่เรื่องที่นี่เดียเนี่ยยินสัญญาเรื่องอะค่ะงาชงเจียงชงตัวไหนเนี่ยลูกมาดีเวงาเอาเมียแม่ลูกดีบ้าเต็งจะส่งเดียวเนี่ยเสียใจเนี่ยอะค่ะมะงาตู้เรามาจอบูลูกมาดีเวงาหาจอส่งดูเดียวป่าลูกดีบ้า เต็งเขาเนี่ยมางาเอาเมียแม่สุเรดีใส่กูไปชินีบ้านสิเอรีดีใส่กูก็เต็งกูเอาเมียสิแม่นี่แลนด์รีโก้ปอดทรายลาสีบาลิงแม่งาเชียงเนี่ยแม่สุเรดีเต็งเขาเนี่ยมาเวเนียโดซาซาก้าฮานเนี่ยพยายามเปลี่ยนเพื่อตัวว่าแม่เชียงเนี่ยแม่สุเรดีก็เต็งกูเอาเมียสิแม่นี่แลนด์รีโก้ทรายปอดสีมาไม่เข้าใจเอ็บยิ่งเต็งกูโจซาจินใจไม่ใช่อ๋อ แต่เราในเรื่องนี้เลี้ยงเจ้าเจ้าอาอาเป็นบาลีไหมเนี่ยเต็งกูเต็งอธิมติบาลเนี่ยเอาเมียนดูเรียฮะยายอามาดอเรสุบามันรีมาเข้าจาวาบุเอาเมียมูยาบุยันเป็นยาทูทำยันเนี่ยบุมาลูบาบุแต่เป็นยาเรียมยาจีเตสยาเลยมาลูบาบุแกงูเลยยองจีอากูเนี่ยบุมาลูบาบุเอาเมียมูยาเรียลูเรียฮะ ตามแม่ลูเรบาเบ่ถ้าเป็นแม่ตุรุฮะตุรุกูตุรุยังจีมูชีอังลิจินทาจาเร่ถ้าจังตุรุฮะตุรุกูตุรุยังจีมูชีนีจาเร่เต็งเลยยังจีมูชีเย็นตุรุเนชินายบาเร่เต็งกูเต็งเปโรมะเทมติบาเนชอมาจวบบาเนเต็งเสถียรมะเต็งฮะตุรุแทปูตาเร่ปูดอเร่ลุแข่งอยู่ท่าบ้า ต้องยังจีมุจีจีทาบะเต็มเปล่าเอาเมียเนสุระเต็มยังจีมุเนทายใหญ่โชว์จาวาเร่เนเนลีเวยังจีเย่เต็มเอาเมียมุติดตีลีเวยามเมยังจีมุจีจีเสียเต็มเอาเมียมุจีจียาวาเมถ้าจังยังจีมุจีจีทาบีเอาเมียมุจีจียาอังโลปะที่สาวกู เต็นแทนจะตลุตบอทาวะเต็นแทนกองจะคู่หาอาเช่ตรงเช่นเนปยี่สงยาวาเร่เอรารีก็จิ
တင်ပြတဲ့အကြောင်းအရာပါရှင်းရမယ်။နှစ်ဘယ်လိုလုပ်ရမယ်ဆိုတဲ့နည်းလမ်းတွေဖော်ပြပေးရမယ်။သုံးတင်တန်းတက်ပြီးရင်ရလက်ထွက်ပေါ်လာစေရမယ်။ဒီစာအုပ်မှာအဲ့ဒီအချက်တွေပါရှိပါတယ်။စာအုပ်ရဲ့အချက်တစ်တင်ပြတဲ့အကြောင်းအရာတွေကဒီလိုတွေပါ။အောင်မြင်နေသူတွေရဲ့စိတ်နေသဘောထားနဲ့သူတို့ရဲ့လှုပ်ဆောင်ချက်တွေကိုရေးပြထားပါတယ်။သူတို့ကိုသူတို့ပြောဆိုတာပြုမူတာတွေကိုဘယ်လိုထိန်းကျောင်းကြသလဲ။သူတို့အခက်အခဲတွေကိုဘယ်လိုဖြေရှင်းကြသလဲ။သူတို့တခြားလူတွေရဲ့နှစ်သက်သဘောကျမှုလေးစားမှုတွေကိုဘယ်လိုရအောင်လုပ်ကြသလဲ။သူတို့နဲ့တာမန်လူတွေကြားကွာခြားမှုတွေကဘာတွေလဲ။သူတို့ဘယ်လိုတွေးကြသလဲ။စတာတွေပါစာအုပ်ရဲ့အချက်နှစ်ဖြစ်တဲ့ဘာလို့ရမယ်ဆိုတဲ့နည်းလမ်းတွေကိုစာအုပ်ရဲ့အခန်းတိုင်းမှာရှင်းရှင်းလင်းလင်းရေးပြထားပါတယ်။နောက်ပြီးအဲ့ဒီနည်းလမ်းတွေကိုဘာကြောင့်လုပ်သင့်တယ်ဆိုတာတွေကိုပါစာအုပ်ရေးသူကသူ့ရဲ့ကိုယ်တွေ့အဖြစ်မှန်တွေနဲ့ရှင်းပြပေးထားပါတယ်။စာအုပ်ရဲ့အချက်သုံးဖြစ်တဲ့သင်တန်းတက်ပြီးရင်ရလက်ထွက်ပေါ်လာစည်းဘူးကတော့သင်ပေါ်မှာမူတည်ပါတယ်။တင်ဒီစာအုပ်ကိုဖတ်ကြည့်ုံနဲ့အကျိုးရမှာမဟုတ်ပါဘူးစာအုပ်ထဲမှာပါတဲ့နေတွေကိုလက်တွေ့အသုံးချရပါမယ်အသုံးချတယ်မချဘူးဆိုတာသင်ရဲ့အောင်မြင်မှုရလက်ကိုဓာတ်ရိုက်အချိုးကျဖြစ်ပေါ်စေပါမယ်ဒီနေတွေကိုဖတ်ယုံတာဖတ်ပြီးအသုံးမချရင်သင်ဘဝဟာတိုးတက်မှုမရှိဘဲဒုံရင်းပဲဖြစ်နေမှာပါစာအုပ်ထဲကနေတွေကိုနည်းနည်းလေးပဲအသုံးချရင်သင်အောင်မြင်မှုအသေးလေးပဲရပါမယ်။စာအုပ်ထဲကနေတွေကိုများများအသုံးချရင်အောင်မြင်မှုကြီးကြီးကိုရပါလိမ့်မယ်။ဒါကြောင့်မို့စာအုပ်ကိုဖတ်ပြီးရင်စာအုပ်ထဲကနေတွေကိုလက်တွေ့အသုံးချကြည့်ပါ။တကယ်လို့ကြည့်ပါ။သင်လိုချင်တဲ့ရလက်ထွက်ရလားဆိုတာစောင့်ကြည့်ပါ။ရလက်ကိုသင်ပဲသိနိုင်ပါတယ်။တခြားဘယ်သူမှမသိနိုင်ပါဘူး။တဲ့အပေါင်းအသင်းတွေထဲမှာတစ်ပင်ဆိုင်တောင်ဝါသနာပါသူတွေရှိကြမှာပါသူတို့စီကဒီလိုစကားမျိုးပြောတာကိုသင်ကြားဘူးမှာပါအပင်လေးတွေပေါက်လာတာကိုကြည့်ရတာသိစိတ်ဝင်စားစရာကောင်းတာပဲအပင်လေးတွေကိုမြေဩဇာကျွေးရေလောင်းပေးနေရင်တဖြည်းဖြည်းကြီးထွားလာတာကိုမြင်တွေ့ရတာပျော်စရာပဲဗျအခုအပင်လေးတွေကိုကြည့်စမ်းပါအောင်ပြီးခဲ့တဲ့ဘက်ကထပ်ပိုကြီးလာတယ်နော်အဲ့ဒါထက်ပိုပြီးစိတ်ဝင်စားစရာကောင်းတာရှိပါသေးတယ်အဲ့ဒါကတင့်ကိုတင်ကြီးထွားလာတာကိုကြည့်ပြီးဝမ်းသာပီတိဖြစ်ခြင်းပါကြီးထွားလာတယ်ဆိုတာတင့်ခန္ဓာကိုကြီးထွားလာတာကိုပြောခြင်းမဟုတ်ပါတင့်စိတ်ဖွံ့ဖြိုးတိုးတက်လာတာတင်ကြီးကြီးတွေးတက်လာတာကိုပြောခြင်းပါကြီးကြီးတွေးတက်ဖို့နေပေးလမ်းညွှန်ပြပေးမယ်ဒီစာအုပ်တင့်လက်ထဲမှာရှိနေပါပြီစာအုပ်ကိုဖတ်ပြီးစာအုပ်ပါနေတွေကိုလိုက်နာလှုပ်ဆောင်ရင်သင်ဘဝမှာအောင်မြင်မှုတွေကိုမလွဲမသွေရယူပိုင်ဆိုင်နိုင်လာပါလိမ့်မယ်။အခုအခန်းကိုအဆုံးမသက်ခင်ဒီစကားလေးကိုအမြဲတမ်းသတိရနေစေဖို့ထပ်မံရေးပြပေးလိုက်ပါတယ်။ Believe, really believe, you can move a mountain and you can. သင်ဟာတောင်ကြီးတစ်တောင်ကိုရွှေ့နိုင်တယ်လို့ယုံကြည်ရင်တကယ်ပဲစိတ်ထဲမှာယုံကြည်ရင်တင်တကယ်ပဲအဲ့ဒီတောင်ကြီးကိုရွှေ့နိုင်ပါလိမ့်မယ်အနှစ်ချုပ်တင်ဟာတောင်ကြီးတစ်တောင်ကိုရွှေ့နိုင်တယ်လို့ယုံကြည်ရင်တကယ်ပဲစိတ်ထဲမှာယုံကြည်ရင်အဲ့ဒီတောင်ကြီးကိုရွှေ့နိုင်ပါတယ်ဘလောက်ပဲခက်ခဲတဲ့အလုပ်ဖြစ်ပါစေတင်လုံးနိုင်တယ်လို့ယုံကြည်ရင်ဘလို့လုံးရမယ်ဆိုတဲ့နီလန်းတွေခေါင်းထဲမှာအလိုလိုပေါ်လာပါလိမ့်မယ်မေရီဒီဇိုင်းကုမ္ပဏီသေးလေးနဲ့သက်ထူသွန်းလောင်းသူသူတို့အားလုံးဟာယုံကြည်မှုကြောင့်အောင်မြင်သူတွေအောင်မြင်မှုတွေရသွားခဲ့ကြပါတယ်ယုံကြည်မှုအစွမ်းရအောင်နေသုံးနည်းနဲ့လှုပ်ယူလို့ရပါတယ်ဒီစာအုပ်ကိုတင်တန်းတစ်ခုတက်နေသလိုသဘောထားပြီးဖတ်ပါအကန့်တက်ပြီးပါပြီ။မူရှိရောရဲ့ channel လေးကိုနားထောင်ရတာသဘောကျနှစ်သက်တယ်ဆိုရင် subscribe လုပ်ပေးခဲ့စီလိုပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။